ตำมาโดวิตูคันจิชิคังเณ96กะနေပြီတော့အဆုံးအထိပဲ40အထိပဲဒါပေမဲ့เนเนချင်းကျော်10อันนี้ဖတ်ပြီးတော့ဖတ်ပြင်မှာနောက်ကလိုက်ဖတ်ပါပြီးတော့ကျွန်တော်နေရာကိုလေ့လာต่อဘူးဖြစ်တယ်တပံฐาวรဖရာဤ ကောင်းကင်တမန်ဒီကောင်းကင်တမန်ဒီဖိလိပုအားဖိလိပုအားတင်ထွေယေရုရှလင်မြို့မှာယေရုရှလင်မြို့မှာဂါဇမြို့တို့သွာယာဂါဇမြို့တို့သွာယာတောလန်တွင်တောင်မျက်နှာသို့တောင်မျက်နှာသို့သွာလို့ဟုဆိုသည့်အတိုင်းသွာလို့ဟုဆိုသည့်အတိုင်းဖိလိပုသည်ဖိလိပုသည်ထား၍သွာလိမ့်၏ထား၍သွာလိမ့်၏ထိုအခါ ဧသျောပိပီကိုဧသျောပိပီကိုအဆူရသောအဆူရသောမိဗျာကံတက်ထ၌မိဗျာကံတက်ထ၌ဘုံချီသောအမတ်ဖြစ်၍ဘုံချီသောအမတ်ဖြစ်၍ပန္တာရောရှိသမြာကိုပန္တာရောရှိသမြာကိုအဆူရသောအဆူရသောဧသျောပိပီသားတယောက်သည်ဧသျောပိပီသားတယောက်သည်ကိုးွယ်ခြင်းအလို့ငှာကိုးွယ်ခြင်းအလို့ငှာယေရုရှလင်မြို့သူ ตวาฤเปลี่ยนษินတွင်မီမိယထာဘုံ၌မီမိယထာဘုံ၌ထိုင်လေထိုင်လေโปรเฟทဟိชายาอิโปรเฟทဟိชายาอิจ้างสาကိုผัดลีอิจ้างสาကိုผัดลีอิวิญญิญโตกะเลวิญญิญโตกะเลโทยะทาทุโทยะทาทุชิงกัดฤหมีเวลอหุชิงกัดฤหมีเวลอหุฟิลิปปูอาฟิลิปปูอาญาติ้ไปรอมูทะเพียง ဖ <t rium> ိလ <Dante> ိပ္ပုဒီဖိလိပ္ပုဒီယထာသို့ပြည်၍ယထာသို့ပြည်၏ပရောဖက်ဟိရှာယီပရောဖက်ဟိရှာယီကျန်းစာ၌ကျန်းစာ၌ဖတ်တီကိုကြားလျင်ဖတ်တီကိုကြားလျင်ဖတ်သောအရာကိုဖတ်သောအရာကိုနားလေပါဤလိုဟုနားလေပါဤလိုဟုမိ мян ဤမိ мян ဤသူအမတ်ကလည်းသူအမတ်ကလည်းတွင်သင်ပြဲ့ပြင်တော်သူမရှိလျင် အေသီယိုပီးအေသီယိုပီးနာလေနိုင်မီနီဟုနာလေနိုင်မီနီဟုဆိုပြီမှဆိုပြီမှမိမိနှင့်အတူမိမိရဲ့သူဖိလိပ္ပုတဲ့၍ဖိလိပ္ပုတဲ့၍ထ <laughs> ိုင်းနေပါမီအကြောင်းထောင်းပံဤကျွန်တော်တို့ခုဖတ်သွားတဲ့အထက်မှာလူ၂ယောက်တွေ့တယ်ဟာတွေ့လဲလူ၂ယောက်တွေ့တယ်ဘယ်သူလဲဘယ်သူလဲအေသီယိုပီးနဲ့ဖိလိပ္ပုနဲ့အေသီယိုပီး

Ethiopia အမတ်ရဲ့အ뜻တာကိုစဉ်းစားမှာအဲ Ethiopia အမတ်ဆိုတာသူက Ethiopia ပေါ့ကြားဘူးတယ်နော်အဲ Ethiopia ပြည်အရလာလို့သူဟာ Ethiopia ပြည်ရအမတ်ပေါ့ဒါပေမဲ့အဲ့ဒီချိန်တော့ Ethiopia ဒီလိုမဟုတ်သေးဘူးအဲအရင်ခြမ်းတာလေအခုမှငတ်နေတာဆိုတော့အော်သူကကျန်းစာဘာလို့ဖို့ပြလဲအမတ်လို့ဖို့ပြလဲဘာလို့ဖို့ပြလဲအမတ်လို့ဖို့ပြလဲအဲကြောင့်နံပါတ်3 อาชิเลยารุชิเลนะตัวเอธิโอเปียอมาลูพ่อเปียท่าโซจองตัวบาชิเลหลูเลยารุชิเล ඊ เนาะคุณน่ะเจอเราจ้างษามาผัดเดบันดาโรชิตะเมียอูอูซูยาเดหลูပြောเดหอบิเนาะบาอูอูซูยาเลบันดาโรชิตะเมียอูอูซูยาดึหลูပြောเดအတွဲอาชิเลนัมเบอร์1งวยจีชิงวยจีเล ຢ່າຮ <laughs> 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 <jack> ູ້ແລ້ວຊິເປ້ສັນແລ້ວຊິລູຈິນໃສ່ອາລີ້ເນາະເຈົ້າເຊີນອາຕໍາເຕະໂຕຫັ້ນເກົ່າຫ લા ພີ່ເດີ້ຕູກະເຈຣູຊາເລັມມາພະຍາຫຼາຊິຄູຫຼາໂຮບີ້ເນາະໂຮອີທິໂອປ િયા ຫັ້ນຢູ່ບໍ່ດີເມດເອສມາຫຼາພີ່ເດີ້ບາຫຼາລົ້ນດາແລ້ວພະຍາຫຼາຊິຄູຫຼາໂຮອະປໍຄີທွက်ດາຫມໍບຸນເນາະພະຍາຫຼາຊິຄູຫຼາພີ່ເດີ້ເຈົ້າລູກກະນະຜັດແດ ไอ้ตอลั่นขี้ตั้วนี่แหละเนี่ยท่าออกมาเลยตัววุฒิพัดนี่แหละหุล่ะหุล่ะเพลย์บอยแมกกาซีนพัดบ่พัดล่ะแหละจ้างซ่าพัดตาเจอเราแท้ตาเลยเนาะซินซาจริงไอ้ขี้ตอนี่ดิโนไนลอนกัดเตียละลั้นไม่ใช่ด้วยตอลั่นจ้างซ่าตอลั่นลูกเปลือပြီးတော့ तू ซี้ရေရထะအခုကျွန်တော်တို့ซี้တယ်ဒီสิงคโปร์อ่ะဟိုสกายเทรนလိုဟာမျိုးမဟုတ်ဘူးเนาะเลียစี้ရေทาမဟုတ်ဘူးเนี่ยทาเนี่ยทา ဆိုတော့လမ်းကြီးကိုမြင်ထားနေတော့တယ်ဆိုတော့ရန်ကုန်မန္တလေးရထားစီးတယ်လို့ပဲဂလုံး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 လုံသွားတာဆိုတော့အဲ့ဒီဂလုံးဂလုံးထဲမှာပဲသူကမလောက်လာတဲ့လူလဲကျန်းစာဖတ်လာတဲ့လူအဲ့တော့ဒီအမတ်ကပိုက်ဆံရှိလို့ရာထူးရှိလို့ဟောဟောရမ်းရမ်းနေတဲ့လူမဟုတ်ဘူးဖျားနေတရားနေနေတဲ့လူတကယ်တော့သူကနံပါတ်3ဘာသာတရားလည်းရှိတယ်လူဖြစ်တယ် นัมมัตติบาชีเลยยารุชีเลยนัมมะ1นัมมะ2นัมมะ3อืมพญาเนี่ยเตียอานี่เนะหลูสอโลกอานี่แหละชิยตูอาล้องบาဖြစ်နေ ಬಿ လဲပြေสงနေ ಬಿ ဟဟဟอําลีดีโหลหลูမျိုးဟုတ်္တုံးล่ะอําลีช่ามาช่าへဟဟဟဟုတ်ล่ะสอดีโหลหลูမျိုးแต่แม้ตู้อသက်ตามาแกติญชินตูไม่หยอกเตวแกติญญิยา ಬಿ ล่ะไม่อยากดีบูไม่อยากดีหลูพญาက ဖိလိပ္ပုကိုထုတ်ပြီးတော့ဧဝံဂေလိတရားပလုပ်ခိုင်းတာလေ။ဟောခိုင်းတာ။ဟုတ်ပြီနော်။ဒါကြောင့်ပြောပြမယ်မိတ်ဆွေ။လူတယောက်အပင်ငင်းရလူပြီးကောင်းငင်မှုဝင်မှုဘာသာတရားကအာမခံချက်မပေးဘူး။ဟုတ်ပြီနော်။အာမခံချက်ပေးတာယေရှုခရစ်တော်ဖြစ်တယ်။အဲ့တော့ခရစ်တော်ရဲ့ကယ်တင်ခြင်းကိုရှင်းရှင်းလင်းလင်းသဘောမပေါက်မချင်းဟုတ်မလား။တင်းသက်တာမှမပြည့်စုံဘူးလို့နားလေရတယ်။ဆိုတော့ကျွန်တော်တို့လူအနေနဲ့ချင်းအားလုံးပြည့်စုံပြီလား?ပြည့်စုံပြီလား?ပြည့်စုံပြီ။ แต่บะพญาทခင်ชื่อมาตูไม่เปรียบส่งได้บุได้อย่างพญาก็วิญญาณของอาชีพฟิลิปปุก็หลุดพี่แล้วทัวไปแล้วเตียาบาลุเข้ากินน่ะแหละห่อขันน่ะแล้วจู่ๆอะขู่เราพัดทัวได้แท้มาตูก็ได้จ้างซาบาลุล่ะแหละพัดละได้ฟิลิปปุอ่ะเค้าไม่พัดได้จ้างซาหน้าเลยลาลงมีเราบาเลยမျိုးเลยเอพัดတော့พัดนะเว้ยบาดิแม้ไม่ตีบากูกว่าฮล่ะสรุปบาเพลอเลยสรุปตูตะต่าเดิมมา ခရစ်တော်ကိုမယသီးတဲ့အတွက်ဖះဝိညာဉ်တော်ခြင်းဝတ်ခြင်းလည်းမရှိသေးဘူးတကယ်လို့ကျွန်တော်တို့ခရစ်တော်ကိုကယ်တင်ရှင်ဖြစ်ယုံကြည်တဲ့အခါမှာယုံကြည်လက်ခံတဲ့အခါမှာခရစ်တော်ကကျွန်တော်တို့အသက်တာထဲမှာဝင်ရောက်ခြင်းဝတ်တယ်လို့ပြောတယ်အီမာနွေလာကျွန်တော်တို့နဲ့တူရှိတော်မူသောဖះဒါပေမဲ့ခရစ်တော်ကအကောင်အထည်ကြီးနဲ့အကောင်လိုက်ကြီးဝင်လာမှုဘူးဟောတော့ကျွန်တော်တို့ပိန်တဲ့ကောင်ဆိုဘလုံးလုံးနေမလဲဟောတော့အထက်မှာခြင်းကြံနေမှာပေါ့ဆိုဖះကဝိညာဉ်တော်အားဖြင့်ပါလို့တာလေခြင်းဝတ်တယ် အဲ့ဒီအခါမှာကျွန်တော်တို့ကဒီချမ်းစာကိုဖတ်တဲ့အခါမှာအထက်ကဝိညာဉ်တော်ရဲ့သွန်သင်မှုဖွံ့ပြမှုနဲ့ဟုတ်ပြီနော်ဒီချမ်းစာကနေဖះစကားပြောတယ်ဆိုတာဘာဖြစ်လာတာလဲခံစားလာရတာဆိုတော့ဒီအမကြီးရဲ့အသက်တာထဲမှာခရစ်တော်မရာသေးတဲ့အတွဲဝိညာဉ်တော်အချင်းဝချင်းလဲမရှိသေးဘူးဒါကြောင့်ဝိညာဉ်တော်ရဲ့သွန်သင်ခြင်းဖွံ့ပြခြင်းလဲမရှိသေးတော့ကြမ်းစာဖတ်နေပင်မလားလားမဟုတ်လဲဘာကြောင့်အသက်တာထဲမှာတချို့ ສ ਿਆ ໂລພະຍາສະກາບິョເດນໍຈ <íamos> e ົນເຕະຕະລົງຜັດລາບິョພະຍາຈົນເຫຼົຊະກາບໍ so ່ພ so, um, um, so ິョອູອະດິກາຖູບາບໍ່ຢາດເດລຸແຫຼະຄຣິດໂຕບໍ່ຢາດເດລຸຕູເຕະຕະດາເມົາວຸຍນົນເຈິງຫູເຈິງບໍ່ຊີເດວຸຍນົນໄດ້ຕົນເຕັນລ້ຳຍາບໍ່ມີຊີເດຕົວຈ້ານສາຜັດໄປບໍ່ແມະບາດີມັນບໍ່ຊິອູເຊືອບໍ່ນໍໂຮຈົນລູຄ້ອຍຊັນເທມາອັງເກເຕຍຢາກຊີເດຕູບໍ່ປ່ຽງເລກຫຍັງຈ້ານສາຜັດດໍຈ້ານສາດໍບາຕື່ အမချန်စားရမှာသာသနာပလူကြီးတာသူဖောက်ပြလို့လေပလူတော်กว่าလေကျန်းစားမှာသာသနာပလူတဲ့ဆိုတော့အဲစဉ်းစားတယ်ဟိုငငယ်ငယ်တော့ကျွန်တော်တို့စားထဲမှာသင်မှုရမလားအိမ်မာနေတော့အိမ်မြောင်ကြောက်မာနေတော့ကြောက်မြောင်ဆိုတော့ဒါဖះเจ้าမာနေလို့သာသနာပလူခေါ်လာတယ်ဆိုပြီးတော့ဆိုတော့စဉ်းစားတယ်ဆိုတော့အဲ့တော့အလွဲတွေကြီးပဲထွက်လာကောင်းပြီအဲ့တော့အေဒီဝီအမရဲ့အသက်တာမှာနံပါတ်1ပါရှိလဲရလို့ရှိတယ်နံပါတ်2ကိုကြည့်ရှိရဲနောက်လေနံပါတ်3 ပါတယ်အရှေ့ရမဲသူတတာတာမှာကေတင်ခြင်းမရသေးဘူးဟုတ်ပြီနော်ဆိုချန်းစာကလူဟာမွေးစားကဘယ်အမိဝမ်း၌ပရိဒ္ဓရေယူရှင်ဘေးအပြစ်ဆွေးတယ်လို့ပြောတယ်နော်ချန်းစာဖောက်အောင်စာလ50 အဲဒ so ီ சால န်58ရဲ့အပေါ်မှာချမ်းသာမစခင်မှာဒါဝိဒ်ရေးထားတာလေးရှိတယ်။အဲဒီအစမှာရေးထားတာရှိတယ်။ဒါဝိဒ်ဒီဘာသီဘနဲ့မှားယွင်း၍ပရောဖက်နာသန်ဤဆုံးမခြင်းကိုခံပြီးမှဆက်စုသော சால န်။ဒီ சால န်ကဒါဝိဒ်ဘာသီဘနဲ့မှားယွင်းပြီးတော့မှပရောဖက်နာသန်ကလာပြီးတော့ဆုံးမတဲ့အခါသူနောင်တရပြီးဘာလုပ်တာလဲဆက်စုတဲ့ အဲ့တ uh ော့ဒါဝိရဲ uh ့အသက်တ uh ာက uh ိ All ုစဉ်းစားကြည့်ရင်ဒါဝိကတသက်လုံးဟိုတိုးချောင်းသားဘုရားတွေကတခါတည်းဖယောင်းချီးမွှမ်းပြီးတော့နော်ဘုရားနဲ့အသက်ရှင်လာတာအမှားတစ်စက်မှမရှိဘူးဒီဘာသီဘားနဲ့ကြတော့မှပဲဇန်ရှိုးသွားတာနော်ဘာသီဘားရီချိုးတာကိုမြင်ပြီးတော့မှနော်အပြက်သနာတက်တာဆိုတော့အဲ့တော့သူဘုရားမှာအမှားဒါပဲရှိတယ်ဟုတ်ပြီနော်သူတသက်လုံးအကောင်းဆုံးသူအသက်ရှင်လာတယ်ဟုတ်ပြီနော် အဲ့မဲ့သူဒီမှာနောင်တရပြီရေးတဲ့အခါငွေငါးမှာไลสူပါအကျွန်ုပ်သည်၊၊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  อเป็ดซ้วยเด่เด้เนาะสอเอออเป็ดสู ha, ma, ่ดาติ e, ้นเยมวยหย่าบาเป็ดซีมวยกระเดียปาลาดาศีล่ะศีล่ะရှိတယ်ဗာလဲอเป็ดเนาะสอเอราจังหลู่หามวยกระเดียဗာလဲอเป็ดตาเอริอเป็ดตาチェตลอดกองនីဟောဗီเนาะสอမပြည့်សုံណៃຫມူພະຍາທະກິນຊີມາແລ້ວອູເອເດເອມາເດລາອຸທີ່ເດຄາມາຕູພະຍາ ને တရား ને ອັດເມຊິນနေຫູလားຊິນနေဗາເດဟောဗီเนาะ ဒါပေမဲ့ဘုရားသခင်ရှေ့မှာမပြေစုံဘူးဟုတ်ပြီနော်ခရစ်တော်ကိုမယောင်ချင်းလူတယောက်ရဲ့အသက်တာပြီးဘုရားသခင်ရှေ့မှာမပြေစုံဘူးဒါကြောင့်ဘုရားကဖိလိပ္ပုကိုလွှတ်ပြီးတော့ဟုတ်ပြီနော်ကောင်းပြီကျွန်တော်တို့အမနာတမန်တော်ရှေ့ကိုပြန်သွားတော့ โซเนเนลีจ so ๋อ بيوتر พัดไล่มั้ยเงิน3500นี่ปิจ๋อ100พัดไปมั้ยห้าวก็ไล่พัดป่ะฟิลิปปูอาฟิลิปปูอาเมี้ยนหลิยเมี้ยนหลิยฟิลิปปูดิฟิลิปปูดิมีมีหนึกกูผ่นล้วยมีมีหนึกกูโทจ้างสาแจกกูโทจ้างสาแจกอส้วยปิหลิยอส้วยปิหลิยเยชูอิอาจารย์ดีหุโดยเยชูอิอาจารย์ดีหุโดยเอวินกีลีเตียากู Holy Philipo อ่ะไอ้ตูพัดละเจ๊งสาไม่น้าเลยล่ะน้าเลยชิ้นป่ะวะสอติบพี่โดดีจ้างสาอหมี่ปุ๊พี่โดบาหอแหละเยชูี้อาจารย์ดีหูดอเอวินเกลีเตียอะเตียแหละเยชูี้อาจารย์ดีหูดอเอวินเกลีเตียอะรอเยชูี้อาจารย์ดีโดเอวินเกลีเตียสอราเอวินเกลีเตียสอราติโก65มาจรเราจิ ကိုရင no ်သူဩဝါရစာပထမဆုံးခန်းကြီး15ခိုင်းရဲ့တက်ကနေလေးကိုမှတ်ထားပါဒါပေမဲ့လောလောဆယ်ကျွန်တော်တို့သုံးတဲ့လေးကိုဖတ်ရင်လုံးလောက်ပါပြီကျောရှိရဖတ်ပြီးမယ်နောက်လည်းဖတ်ပါငါသည်ကိုတိုင်းခံယူသည့်အတိုင်းကိုတိုင်းခံယူသည့်အတိုင်းသင်တို့အားရှေးဥစွာအပေးသောအကြောင်းအရာဟူမူကား ခရစ်တော်ဒီချမ်းသာလာသည့်အတိုင်းငါတို့အဖြစ်ကြောင့်အသေးခံတော်မူ၏သင်္ကြိုပြီးမှချမ်းသာလာသည့်အတိုင်းသုံးရမြောက်တော်နေ၌ထားမြောက်တော်မူ၏အဲ့ဒါဧဝံဂေလိတရားနော်ဧဝံဂေလိတရားဆိုတာငါတို့အဖြစ်ကြောင့်ခရစ်တော်ကအသေးခံတဲ့ တင်ဂျိုဂျင်းကိုခံနေပြီးတော့ချမ်းသာလာတဲ့အတိုင်သုံးမျက်တော့နေမှာထမြောက်လာတယ်။အဲ့ဒါဗတရားလေဧဝံလိတရား။အဲ့တော့ဧဝံကြီးလိတရားဆိုတာခရစ်တော်ရဲ့လက်ဝါးကတိုင်ပေါ်ကလုဆောင်ချက်ကိုပြောတာ။ဟုတ်ပြီနော်။ဧဝလိယားဆိုတာဘာလို့ပြောတာလဲ။ခရစ်တော်ရဲ့လက်ဝါးကတိုင်ပေါ်ကလုဆောင်ချက်ကိုပြောတာ။အဲ့တော့အခုလာပြီးတော့အေသျောဘိအမတ်ကိုဖိလိပုကတရားဟောတယ်လို့ပြောတဲ့အခါမှာ ယေရှုကြီးအကြောင်းသိဥသောဗတရားဟောရလဲအေဝငိလိတရားဟောရရိုးရိုးလေးပဲအမှတ်ကြီးခမည်းအပြစ်တွေယေရှုခရစ်တော်လက်ဝါးကတိုင်မှာအသေးခံလေဟုတ်ပြီနော်ပြီးတော့အဲ့ဒီယေရှုကသေပြီးပြီးသွားတာမဟုတ်ဘူးသုံးရက်မြောက်တုန်းနေမှာပဲဖြစ်လာလဲထားမြောက်လာတယ်ဆိုရဲအကြောင်းမူပဲမလုပ်လိုက်တာလဲဟောလိုက်တာအဲ့ဒါအေဝငိလိတရားဟုတ်ပြီနော်ဒါကြောင့်အေဝငိလိတရားဟောတယ်လို့ပြောလို့ရှိရင်ရိုးရိုးလေးယေရှုခရစ်တော်က သင်အပြစ်တွေအသေးခံပြီးတော့သုံးရမြောက်တဲ့နေမှာထမြောက်လာတဲ့ဆိုပြီးအကြောင်းတွေပြောမှအဲ့ဒါမှဗာတရားလေအေးဝင်ကြီးလေးတရားကျွန်တော်တို့အဖွဲ့တွေကဝင်ပါလို့ပြောတာအေးဝင်ကြီးလေးတရားလားတချို့လူတွေကအဲ့ဒါအေးဝင်ကြီးလေးလို့ထင်နေတာဟုတ်ပြီနော်ဆိုတော့အဲ့ဒါအေးဝင်ကြီးလေးမဟုတ်ဘူးအေးဝင်ကြီးလေးဆိုတာခရစ်တော်ရဲ့လေဝါကတိုင်မူကလှုပ်ဆောင်ချက်ကိုပြောတာအဲ့တော့တခင်ခရစ်တော်လေဝါကတိုင်မှာအသေးခံတဲ့အခါမှာဘေးနားမှာဓမြနှစ်ယောက်ရှိတယ်ဟုတ်ပြီနော်တယောက်ကကေတင်ချင်းစိတ်ချမှုရသွားတယ်ယနေ့ပင်လေငါနဲ့အတူ พระฤดีตู่บုံมาชื่อเมซวยอาม่าขันเจยะทัวล่ะยะเลยเอ๊ะนี่ odynamics တွေ့တယ်ယေရှုကဘေပွားယေရှုလဲဘေပွားယေရှုလဲဘေပွားယေရှုလဲဟုတ်ပြီနော်ဘေပွားယေရှုလဲအဲ့တော့ odynamics ကဘေပွားယေရှုကိုသဘောပောက်သွားတာလဲလေဝါကတ်တိုင်ဘေပွားယေရှုကိုသဘောပောက်သွားတာအဲ့ဒီလေဝါကတ်တိုင်ဘေပွားယေရှုကနမိတ်လက္ခဏာပြလားပြလားမပြဘူးတရားဟောလားမဟုတ်ဘူးဟုတ်ပြီနော် တော်မမလို့ပြောက်ဒါမဲ့သူသဘောပေါက်တော့ဗေဘွားယေရှုလေလက်ဝါးကတိုင်ပေါ်ကယေရှုဒါကြောင့်မင်းဒီနေ့ပဲငါနဲ့အတူကောင်းငင်ပုံမှာရှိမယ်ဆိုရယ်အာမခံချက်ကိုအိတ်တမရရသွားလားရသွားလားရသွားတယ်ဒါကြောင့်လက်ဝါးကတိုင်ပေါ်ကယေရှုရဲ့လုံဆောင်ချက်ကိုသဘောမပေါက်မချင်းကဲတင်ခြင်းတို့မရအဲ့တော့ဧသယောဘီအမတ်ကိုလေဖိလိပ္ပုလာဟောတာဗေဘွားအကြောင်းပဲလေ ကားရိမ်ဘောကားခရစ်တော်ရဲ့လှုပ်ဆောင်ချက်ကိုပ <c oughs> ဲလာပြီးပါလို့တော့လည်းဟောသွားတာ။ဟုတ်ပြီနော်။ကဲနည်းနည်းကျွန်တော်အောက်ကိုဆက်ကြည့်ရအောင်။အဲငွေ36ကိုကျွန်တော်ဆက်ဖြတ်ပေးမယ်။နောက်တစ်လဲဖတ်ပါ။ ธุธุล้าง၌ตวาจะเซนเยศียาตุยอกฤยอมรรคละอีอะยัตตินเยศีบาอีอจโนกุปฏิสานมคันสีจินงานีธีอจังสีตาวาตะนีหุเปียวสูลิน ฟิลิปปุกาฟิลิปปุกาตินทีตินทีเซนต์โลจิเม่ย่องชีลิเยนเซนต์โลจิเม่ย่องชีลิเยนคันยะติหุซอลิอิคันยะติหุซอลิอิอมักกะเลเยชูคริสต์ติเยชูคริสต์ติพะยาธะคินอิพะยาธะคินอิต้าโรผิดต่อหมู่จองโกต้าโรผิดต่อหมู่จองอัจฉโนย่องชีบาติหุอัจฉโนย่องชีบาติหุวินคันฤยยะทาโกยะเสจิจิงกา सीएमपी မှာဖိလိပ္ပုဒီထိုအမတ်နှင့်တကွာရေတဲသေရှင်၍ဗတ်တီဆန်ကိုပေးဤကဲလမ်းမှာဆက်သွားရင်းနေပဲရှင်နားရောက်တဲ့အခါကျတော့အမတ်ကရေတွေးတဲ့အခါသူမလုပ်ချင်တဲ့ပြောလဲဗတ်တီဆန်ခံချင်တဲ့ကျွန်တော်ဗတ်တီဆန်ခံရင် ရမလားတဲ့ဗတိဇန်ခံမှုရံအတွက်အစိတဖြစ်မဲ့အကြောင်းအရာများရှိသလားသူရှင်းရှင်းလင်းလင်းမေးတယ်ခံလို့ရရင်သူမပြောချင်းလဲဗတိဇန်ခံခြင်းတယ်ဖိလိပ္ပုကပြောတယ်သင်သည်စိန့်နှလုံးအကျွင်းမဲ့ယုံရင်ခံလို့ရဟုတ်ပြီနော်ဆိုတော့ကျွန်တော်ဒီမှာတခုဟိုဘုဒ္ဓတာပြောပြမှာ NIV ကျမ်းစာမှာအဲတမန်တော်၈39မပါဘူး အဲ့တော fish, ့ဖြုတ်ထားတယ်။ဘာလို့ဖြုတ်ထားလဲတော့မသိဘူး။မြန်မာလူစံစာမှာကျေးဇူးတော်ရောပါတယ်။ဆိုတော့ဖိလိပ္ပုကဗာပဲပြောလဲ။သင်သည်စိန့်နှလုံးအကျွင်မဲ့ယုံကြည်ရင်ဗတ္တိဇံခံလို့ရတယ်လို့ပြောတယ်။နော်။ဆိုတော့ဖိလိပ္ပုကအေသယီအမတ်ကိုဗာတရားဟောထားလဲ။အင်္ဂလိပ်တရားဆိုတာခရစ်တော်ရဲ့ကားရိုင်မောကလှုပ်ဆောင်ချက်ခရစ်တော်ကခမည်းအဖြစ်တွေ့လဲဝါကတ်တိုင်းမှာအသိခံတယ်ခမည်းအဖြစ်ကြီးပြီးဆက်တယ် ကြည့်တော့သုံးရမြောက်တဲ့နေ့မှာထားမြောက်လာရဲဆိုတာကိုခမားအကျွင်မဲ့ယုံရင်ဗတ္တိဇံခံလို့ရတယ်ဒါပဲဟုတ်ပြီနော်တပိုးကတော့ကားတိုင်းမို့ကခရစ်တော်ရဲ့လုံဆောင်ချက်ကိုခမားတန်တရားရှိလားသောရကတက်เสียရာရှိလားဒါမှမဟုတ်နည်းနည်းထပ်ဖြည့်ဆွဲ့ရမယ်လို့ထင်လားအဲ့ဒါဆိုမခံနဲ့နည်းချိုးလူတွေကလို့ထင်နေတာရှိရလေခရစ်တော်ကလည်းကားတိုင်းမှာတော့အပြည့်ချိုးတော့ဆက်ပေးတာဘောဟဲ့ငါတို့ကလည်းជួ za ပြီးကောင်းအောင်လုပ်နေမှာပေါ့ဟောခရစ်တော်ကလည်းခရစ်တော်လည်းယုံကိုယ်လဲခုံ ယု so, ံလဲယ mm. well so you know? so, ုံခုံလဲခုံမခုံနဲ့ပြုတ်ကြမယ်ဟုတ်တယ်မလားဆိုတော့ချမ်းသာယုံကြည်ရင်တခုပဲဟုတ်လားယုံကြည်ရဲ့ခုံသောသူတို့ကောင်းငင်ပုံတို့ရောက်လက်တန်းလို့မပြောဘူးဟုတ်တယ်လားချမ်းသာယုံကြည်သောအပြင်ကျေးဇူးတော်ကြောင့်ကေတင်ချင်းတို့ရောက်ရည်ဤအဲ့လိုပြောတာဆိုတော့တချို့လူတွေကကားတိုင်းမို့ကခရစ်တော်ရဲ့လှုပ်ဆောင်ချက်ကိုသံတေးရရှိတယ်ဟုတ်ပြီနော်ဆိုတော့အဲ့တော့ဖိလိပ္ပုကသေချာမေးတယ်ခမားတကယ်ပဲဒါကိုအကျွင့်မဲ့ယုံသလားယုံရင်ဘာလုပ်လို့ရလဲဗတ္တိဇန်ခံလို့ရတယ် ဆိ so, e ro, ma, e ုအမတ်ကယုံလားယုံလားယုံတယ်အဲ့တော့အမတ်ကိုချီတဲ့အခါမှာအင်းဝင်းကလေးတရားချတဲ့ယုံချီတယ်ခုနကတော့ခရစ်တော်ရဲ့လောကတိုင်းပေါ်မှာဘေးမှာရှိတဲ့ဓမြကြီးဟုတ်ပြီနော်သူခရစ်တော်ကိုတွေ့တယ်ယုံချီတယ်ကဲရကြီးစိတ်ချမှုမရဘူးလားရလားရတယ်ကောင်းပြီဒီဓမြတို့အဲ့ဒီအေသိုကြီးအမတ်တို့ကကျွန်တော်တို့လောစမ်းစာတင်တဲ့ဖူးလားတက်ဖူးလားတက်ဖူးအခြားသောဘာသာစကားပြောတော်ရောတွေ့လား ယူလားတို့ဒါမဲ့အကဒင်းကြီးစိတ်ချမှုရတာတော့ကျင်းသေးတယ်။ဟုတ်ပြီနော်။တခါလေကြလို့ရှိရင်ကျွန်တော်တို့တွေကဖြစ်တတ်တယ်။ကျွန်တော်တို့တင်တဲ့ကျန်းစာတင်တဲ့မမးနားမထောင်မှုအဲ့လူတွေငရဲသွားတော့မဲ့အတိုင်းပဲ။ဟောတခါလေကြလို့ရှိရင်ဇာရီရတော်တော်တင်ပြီးလိုက်တဲ့တပည့်တွေကပူဆိုးတယ်။အဲဒါသူတို့လို့ကိုဘာပြဿနာရောတက်တာ။ဟောကျွန်တော်ကျွန်တော်ညီကိုတောင်ဟိုတနေ့ကဆုံးသွားရင်မရှိတော့ဘူးလဆွန်လာတရင်ဆိုတာ။သူကျန်းစာတင်တာတပြိော်ပြိတင်တာလှုပ်တယ်။အဲကျွန်တော်တို့လည်းဝိုင်းတင်ပေးတယ်။တင်တဲ့ဆင်းမွေးကြတော့ သူတင်နန်းသားတွေကိုသူတီရှပ်ဟိုတင်နန်းစင်းအမှတ်တရဗောလေတီရှပ်ဒီဇိုင်းဘာရှီထရိနင်းဘာညာဆိုပြီးတော့အဲဒီရှပ်ဒေယာခရော့ဆီဘာနေရှေ့ရကြည့်ရောအမိုက်ပဲနောက်မှာကြရောဗာရေးတာလေးလာစာသားလေတပည့်မကောင်းဆရာကောင်းတယ်တခါလဲတတိဖေးလိုက်တာတင်နန်းစင်းတပည့်တွေမင်းတို့အားမင်းတို့ကြီးလို့ကြာမင်းတို့ပေါက်ကြရလို့ငါအကြည့်မယ်လက်ဆောင်ပေးလိုက်တဲ့တီရှပ်မဆိုးဘူးကွာဆိုတော့တခါတော့ကျွန်တော်တို့နွေရာသီမှာအသက်အသက်တစ်လတင်နန်းလှုပ်တဲ့အခါမှာညီမလေးနှစ်ယောက် တင်လာတယ်သူကပို့လိုက်လို့အဲကျန်သာတင်냐တင်တော့အိမ်မှာသူကတင်းချင်းဆိုတော့ရှင်းရှင်းလင်းလင်းသဘောပေါက်သွားတယ်အစားတော်တော့ဒီလိုပဲအဲဟိုမြို့ဖလာခရီးအနေနဲ့သူတို့နှစ်ချင်းခံဖျော်အောင်တဲပါညာပေါ့လေလူငယ်ကျူးစားခြင်းအတင်းတို့ဘာလို့မှအကြီးကြီးကျူးစားနေတာပေါ့ဟဲဟဲကောင်းငင်လိုင်းကိုကျူးစားတတ်ပြီဆိုပြီးတော့အဲလိုကနေပြတော့ဒီဟာသဘောပေါက်သွားပြီးတဲ့အခါမှာအိမ်ပြန်ရောက်တဲ့အခါကျတော့ကျွန်တော်ကကျန်သာတင်လို့ရှိရင်အတိုင်ဖောက်နေတယ်တင်တာနော်အခုတော့မှဟို ကျัวပြောတယ်ဒီခါတတိခေါက်ကလူတွေအများကြီးပါပါတယ်ဆရာလာတင်ကျမောက်နောက်မှာထိုင်တယ်ဘာလို့လဲမေခွန်းသိမ့်မေးလို့ဆိုတော့အဲ့တော့ကျွန်တော်အတိုင်ဖောက်နဲ့တင်တာလိုက်ဆိုပါ냐အဲ့လိုမျိုးပေါ်လေးလူငယ်တွေတင်တယ်ဆိုတော့အဲ့လိုမျိုးတင်တာဆိုတော့အိမ်ကျတော့ကျွန်တော်တင်တဲ့အချိန်အမေကိုမေးတာအမေပြောဖြေအမေမဖြေဘူးအမေငြင်းရအောင်ပါအဲ့ဒါနဲ့အမေနဲ့သမီးနဲ့နှစ်ပန်းချာကြတော့ဆိုတော့အဲ့ဒါနဲ့အဲ့တော့တိရတိုင်ကုဏစကားလိုပေါ့ แต่ไปมากองเสียกองเลยอเมริกาตุ๊ตะมี้นี่ไม่ไหนเนี่ยคาเจอสิปฏิญญาลาชาโอ้เสียเสียตื่นแล้วหูจม้าตะมี้นี่ปู่ไล่ตาอูไอ้เปลี่ยนแล้วจม้าก็งะเยปู่หนียะพี่รู้เหล่มั้ยอ้าเจอเพลศีบิเมนนี่สรแล้วเราเจอเราก็ตื่นแล้วฮล่ะเกดินญิยะหูบาลูเลยยุ่งจริงจิง အာဘယ်သူ့ကိုည so, <laughs> so, ုံတာလဲဘယ်လိုညုံတာလဲဘာကြောင့်ညုံတာလဲညုံတော့ဘာဖြစ်တယ်လဲအဲဒါတွေသိတာဆိုအမေကိုအဲ့လိုအမေကမဖြစ်တာလည်လိုက်ငရဲဆိုတော့အမေကတော့ကောင်းဟဲ့ you know งาเปิลงาปูยเจ้าตาတိနေတေ위งาကိုသတာပြန်လာရှာတယ်ဆိုတော့အာအမေနဲ့တမိအဲလေကျွန်တော်ကဟိုတမိတွေရဲ့သဘောကိုလည်းနားလေတယ်ကလေးတွေကလည်းသူတို့ရှင်းရှင်းလင်းလင်းသဘောပေါက်လာတဲ့အခါမှာအဲ့ဒီအရာကိုခန်းစားစေချင်တာတော့လူတိုင်းရဲ့ဆန္ဒပဲတခါလေကြတော့စကားဆိုတော့မပြောတိုင်ဆဲသလိုဖြစ်တယ်လေဟုတ်တယ်မလား ဆိုအဲ们们妈妈့လ <laughs> <laughs> ိ我我 sta, holiday, overseas, ုမ so, ျိ لا, ုးပေါ့သူတို့ကအတင်းပြောတဲ့အခါဟိုကအမေကလည်းမခံနိုင်ဘူးဟင်ငါမွေးရတဲ့ခါငါ့ကိုဆဲရမလို့နဲ့နင်တို့မမွေးခင်ကတည်းကငါခရိယံဖြစ်လာတာအဲ့ဒါကလည်းအမှားပြောလို့ရှိရင်ပါဆိုခရိယံဖြစ်လို့ကောင်းမွန်ရောက်တာမဟုတ်ဘူးလေလက်ဝါကရံမကခရတိုလ်ရဲ့လုံဆောင်ချက်ကသဘောပေါက်မှကဲတဲ့ရင်စိတ်ချမှုဆိုတော့ရတာ우တမိတွေကလည်းဒီအရာကိုအမေကိုအမေကိုတော်ကြာငါတို့လိုပဲဖြစ်နေမလားဆိုပြီးတော့စေတနာနဲ့ပြောတာစေတနာရောကောင်းတယ်မပြောရတော့ပြဿနာအတက်ကော အဲ့တော့ပြဿနာအိမ်နေမပြူးကျွန်တော်ကောင်းမော်ရောက်လာတာပေါ့တပေမကောင်းဆရာကောင်းဆိုရောက်လာအားလည်းကျွန်တော်ကျွန်တော်အဲ့ဟိုအမားတမိတွေကလည်းသူတို့စေတနာနဲ့ပြောတာပါဗာညာပေါ့လေအဲ့ကျွန်တော်သူ့အမေ ਨੇ စကားပြောတဲ့ခါတွတ်ရိုးရိုးလေးသူ့အထဲမှာစိတ်ချမှုအပြည့်ရှိတယ်အမသေရင်ကျမဘလိုနီးနေသေသေးကောင်းငင်ဘုံဘုံဝင်မဲ့ဆိုစိတ်ချမှုရှိတယ်ဘာဖြစ်လို့ရှိတာလဲဟာ crypto ကကျမပြချီအာလုံးကားတွေမှာဆက်ပီးပြပြလေတဲ့ဒါကြောင့်ကျမကောင်းမှုမဝင်မယ်ဆိုတာစိတ်ချတာဒါ right လေမနဲ့သူအသေးတွေမှာစိတ်ချမှုရှိတယ်စိတ်ချမှုဆိုတာအီယောင်ဝါမဟုတ်ဘူးကားတိုင်းဘောက crypto ရေလုံးဆောင်ချက်ကသူအတွေ့ဖြစ်တယ်ဆိုတာသူပဲဖြစ်တာလေသဘောပေါက်တာဒါကြောင့်ခုနကကျွန်တော်တို့ချမ်းသာတင်သားမလို့ယူခိုင်းတော့သူမယူတတ်ဘူးဟုတ်လားဆိုတော့ဒီခါလေးကျတော့လူတွေကဘောငငယ်မေးဘောငငယ်မသိဘူးငရေအတူရောမသိငရေ အပ <laughs> so, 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 oh, he ြည့်ဝင်ချတောင်းမှန်တော့မယ်လားငရဲဆိုတော့လူတွေကသတို့ရဲ့သင်ကန်းစာကိုမချားဘူးယငရဲသွားမယ်လို့ထင်တာဆိုတော့ဟိုကဲတင်းချင်းတို့ရောက်တယ်ဆိုတာ lesson နဲ့မဆိုင်ဘူးဗျကားတိုင်းဘောက crypto ရေလှုပ်ဆောင်ခြင်းနေပဲဆိုင်တယ်ဒါကြောင့်အဲတိုပြီးအမေအသက်တာတယ်မှာသူရိုးလေးသဘောပေါက်သွားတယ်ဘယ်ဘွားလှုပ်ဆောင်ခြင်းလေ crypto ရေကားတိုင်းဘောကလှုပ်ဆောင်ခြင်းသည်။သဘောပေါက်သွားတယ်ဘယ်ဘွားယေရှုလေ ကာရိမ်โบကယေရှုအဲ့တော့ကာရိမ်โบကယေရှုကိုသဘောပေါက်သွားလို့ရှိရင်ကာရိမ်โบကယေရှုခရစ်တော်ရဲ့လှူဆောင်ချက်ကကို့အတွေ့ဖြစ်တယ်ဆိုတော့ရှင်းရှင်းလင်းလင်းသဘောပေါက်သွားရင်သင်ဟာဘေခိုင်းခဏမှာရှိရှိဘေအဖွဲ့စီမှာရှိရှိဘေတိုင်းပြည်မှာရှိရှိဘေလူမျိုးတွေမှာရှိရှိ겟တင်ချင်းရတယ်ဒါပဲဆိုတော့အဲ့ဒီအခါမှာအဲဒိုအိမတ်ကသူအွှွှဲမဲ့ယုံတယ်လို့ပြောတယ်ချက်ချင်းပဲမလုပ်နဲ့ niche ခန်းတယ်နော်ဖိလိပ္ပုကဏလေးဦးခိုင်ဗာရိဇံသင်တန်းတက်ရအောင်မယ်ဒီဇင်မကြမှာလာခဲ့ပါညာပြောလား ပြောချက်ချင်းပြရအောင်နော်ဆိုတော့အမေမမေအောင်လားရ아요အားဒါမရှိဘူးနော်တိုင်းမင်း तू ကလည်းချက်ချင်းပဲ तू ရုံချင်းကိုချက်ချင်းပါလုပ်ပါလေတတိထူမှာဆိုတော့တကယ်တော့တာတနာရဲတမိုင်းချောင်းနဲ့ကျွန်တော်လှိလာတဲ့ခါမှာဒီအီသီယိုပီးယားကဒါပထမအဦးဆုံးတဘာမျိုးသားကနေပြောင်းလဲတာဟောတဘာမျိုးသားပထမအဦးပြောင်းလဲတာပြီးတော့အဲ့ဒီအီသီယိုပီးယားပြီကိုသူ့အပြင်အင်းဝင်လီတရားပါသွားတာပါသွားတာနော်အောက်ကဟာတော့အဲ มันเอามาผัดท่าได้ที่เว้ยเส้นไม่ผัดတော့อูเอามาเจอฟิลิปปูอ่ะเรียนလက်ไม่รู้ปล่อยตัวเลยรอบต่อเนี่ยมาเปลี่ยนบอลละ တော်ရရဲ့ရမနေ့ပါ냐အလှငွေမထည့်ဘူးဆရာတော်သူလဲအဲ့လိုပြန်ဆိုဒုက္ခရောက်မှာအဲဒါကမသိဘူးဆောဆောဘီလီဗူအာဗီဇာမလိုလေလက်မမလိုနော်လေချောင်းတိုင်းဖြစ်သိမ်းမှာဒါပဲလဲကြောက်စရာမလိုဖတ်ဆိုပြောက်သွားရုပ်ပဲမြို့မှာပြန်ပေါ်လာဟာကောင်းရလားဆောအပြာတင်အဲ့လိုပုံနဲ့တိတ်ကောင်းပါ Single ဘူနေချင်းပြန်ချစတင်မနေ့ရှုပ်ဆိုပေါ်လာတင်ပြီးရတယ်အင်ဂျန်ရောက်နေဟာတော့ပဲမနေ့ပါ냐ပြန်လာနော်ဆယ်ကောင်းပြီအဲ့တော့ နဗတ်တေဘာတူလဲအေဇယောဘီအမတ်သူကတိဘာရှိလဲရာလူရှိတယ်နိရှိရှိသုံးဒါပေမဲ့သူဘာမရသေးဘူးလဲကေတင်ကြီးမရသေးဘူးဒါကြောင့်ဖိယားဖိလိပုကိုလှုပ်ပြီးတော့ဘာဟောခိုင်းလဲယေရှုရဲ့အကြောင်းဒီဥသောအင်္ဂလိတရားအင်္ဂလိတရားဆိုတာခရစ်တော်ရဲ့ကားတိုင်းဘုကလှူဆောင်ချက်အဲ့ဒါကိုအကျွမ်းမဲ့ယုံမှလူတယောက်ကဘာရလဲကေတင်ကြီးစိတ်ချမှုရအဲ့တော့ ဆက်ပြီးတော့ကျွန်တော်တို့ဖိလိပပရဲ့အသက်တာကိုလေ့လာပါအောင်ဒီမှာကျွန်တော်နည်းနည်းလေးကြည့်ရအောင်အေဒီယိုဘီအမှတ်ဖတ်လာတာက၈၁93နော်အဲနည်းနည်းဒီ30နေ့ခုနကကျွန်တော်ကြော်လိုက်တဲ့30နေ့33ပါနည်းနည်းလေးဖတ်မယ်နော် లై ဖတ်ပါကျန်းစာနိုင်ကျန်းစာနိုင်ဖတ်တော်အချက်ဟူမူကားဖတ်တော်အချက်ဟူမူကားအတိအသတ်ချင်း nga ສ່ອງຕົວໂຕເກດໂຕສ່ອງຕົວໂຕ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  నిక านီကိုးခေါက်ထိမှတ်ထားလိုက်မဖတ်တော့လူအပ်တာလေးပဲကျွန်တော်ဖတ်မယ်ခ้างရဲ့ခొနေ့ကျွန်တော်ဖတ်ပြမယ်โทตุถีញင်းเสเจจีน ्हे နှင်းချခြင်းကိုခံရွနှုတ်ကိုမဖွင့်မဲနေဤอธีอัตชินกาส่งทวาท์โตตูตเงินเกตุตู้โกส่งทวายွေ သူဒီအမွေးညက်သောသူရှိမှမမီပဲနေတဲ့ကဲသူသူဒီနှုတ်ကိုမဖွင့်ပဲနေဤအဲ့တော့ခုနကတော့ EDV အမတ်ဖတ်လာတာဒီရှားရ93ကိုဖတ်လာတာအောက်မှာဆက်ဖတ်ရင်တများနှစ်ယောက်ကြားမှာသေတယ်သေပြီးတော့မှတထေးနဲ့နိုင်ရှိတယ်ဆိုရဲအရာ၄နော်ဟိုအရိမသေးမြူသားရောသတ်ကလာတောင်းပြီးတော့သူ့ရဲ့ Twin Twin ညီ twin မတကျူတဲ့အကြောင်းဘာညာအခုလုံးက ईशा 53 दी ख्रिस्तो ने पद्धते प्रोफे प्यूचे सो आई मा जो नेनेली ब्यो ब्य जिनले अंगे ने मा लाईफ ပါပါ तावरा फियाई चुन दी तावरा फियाई चुन दी अ ညွံ केदु लगाओ अ ညွံ केदु लगाओ ट्वे छौ दो मी ၌ पौ दो अट्टे केदु लगाओ पौ दो अट्टे केदु लगाओ शेटो ၌ជី بوا ਈ पमाना नुज्य सिया असीन टिन दे जिन मसी ချစ်လူပွေသောမျက်နာလက္ခဏာနှင့်မျက်နာအယနာဖြင့်မပြည့်စုံအဲ့ဒါဘသူကိုပြောတာလဲဘသူကိုပြောတာလဲဘသူကိုပြောတာလဲတခရင်ယေရှုကိုပြောတာဘသူကိုပြောတာလဲတခေယေရှုရဲ့မျက်နာဘလိုမျက်နာလေးလဲချစ်စရာလေးတဲ့ဟုတ်လားဟုတ်လားဟုတ်ဘူးချစ်လူပွေသောလက္ခဏာနှင့်မပြည့်စုံ ကျွန်တော်တို့တွေ့မှုရဲ့ယေရှုကချစ်စရာလေးเนาะကောင်းလေးရာလေးနှာတံစင်းစင်းလေးနဲ့ချောချောလေးဟောကိုဘုရားဆိုကိုချိုးအောင်ဆွဲပေးရတာဟုတ်တယ်မလားဒီလိုပဲเนาะချမ်းသာတာကျွန်တော်တို့ရေးခွင့်ရရင်ဒါဝိနဲ့ဘာသာရှင်ကမှားတဲ့နေရာကိုကျွန်တော်ဆင်စာလုပ်မှာဟုတ်တယ်မလားကိုပါကူတာရေးရမှာဆိုရင်လူတာရေးခွင့်ရရင်ပြောပါလေဟုတ်တယ်မလားခရစ်တော်ဖွားမြင်တယ်ဆိုလဲနွားဆုကတော်မှုဟာအင်းတော့ငါးပေးလိုက်မှာဟုတ်တယ်မလားဆိုတော့လည်းနွားဆုကမှာကိုဘုရားကိုမြင့်တင်ပေးမှာပြောပြမယ် พยายามဆိုတာလူอ่ะမြင့်တင်ပြီးมาအယောင်တက်လိုင်းအဲ့ဒါဖ я မဟုတ်ဘူးဒါကြောင့်ဖ я ကိုကျွန်တော်တို့อ่ะဘာမှလိုက်ပြီးတော့ပြင်ပြီးเสียမလို့ဟုတ်တယ်ကျွန်တော်တို့ဟိုဒါကေရော့กว่าမင်းတို့ရော့ချမ်းစာရေးကြဆန်းဆိုဖ я ခွန့်ပြီးလိုက်ဟုတ်တယ်မလားလောတာเนี่ยသူตูမင်းเนี่ยမှာလဲကျွန်တော်တို့စင်ဆာလောက်มาမထဲနဲ့မထဲနဲ့ဖြုတ်ဖြုတ်ဖြုတ်ထုတ်ထုတ်တတ်လောက်มาအများကြီးဖြုတ်မဟုတ်လား เปตรีอูนี่ကျွန်တော်တို့လေးစားတဲ့ပုံကိုလေဟောတော့ယေရှုကိုညင်းတယ်ဆိုအဲ့ဒါလဲကြော်လိုက်တနာပါလေကွာဟာသူကမြတ်နောက်ဆုံးသေတော့လဲသူခရစ်တော်နဲ့အသက်ဆွံ့သွားတာဟုတ်တယ်လားဆိုတော့အဲ့အဲ့နေရာယူထင်သူကမြတ်သနာမဟုတ်ဘူးလူကြီးရာမဟုတ်ဘူးဖျားကြီးရာဖြစ်တဲ့တွေအကုန်ပါတယ်အကုန်ပါတယ်ဟောဒါကြောင့်နှွားစွယ်ဆိုလဲနှွားစွယ်သူ့အတိတ်ပဲရှိတယ်ဟောเปตรีอูညင်းရင်လဲညင်းတဲ့အကြောင်းအတိတ်ပဲရှိတယ်ဟောဒါကြောင့်လူကသာရေးရမယ်ဆိုရင်ပြင်ပါအဲ့တော့ပကြီးဆိုတာကျတော့လူကစွဲတာ တော့ခုဖေယောဆိုမချောချောအောင်ဆွဲပေးရကြမ်းစားနဲ့ကိုက်လားမကိုက်လားမသိတော့เนาะကျွန်တော်လည်းမကြည့်မဆွဲရလို့ဆွဲတိုင်းတော့ဆွဲမှာချောချောလေးเนาะကျွန်တော်လိုမွန်နဲ့တရုတ်ဆက်ထားတဲ့ယုတ်ကလေးပေါ့အဲခုမဲ့ပါအောင်ဆွဲရမှာဟုတ်လားเนาะကျွန်တော်တရုတ်ကဆွဲတော့တရုတ်ယုတ်ကလာကဆွဲတော့ကလီယုတ်ကရင်ကဆွဲတော့ကရင်ယုတ်သော်ယေရှုပေါ့ဟုတ်လားတော့ဒီမှာကြမ်းစားမှာ ခရစ်တော်ရဲပမာဏပြုစရာအစင်းတင့်တဲခြင်းမရှိဘူးတဲ့ချစ်လူပဲတော့မျက်နှာလက္ခဏာနဲ့လည်းမပြေစုံမှုတဲ့အဲ့ဒါခရစ်တော်ရုပ်အဲ့တော့အိမ်ပြန်ပြီလို့အိမ်မှာသခင်ယေရှုပုံရှင်ပြင်ရပေါ့နော်မျက်နှာမှာဒိုင်ယာရီထည့်မိလိုက်ဟုတ်လားကဲကောင်းပြီပမာဏရှေ့ကိုပြန်သွားအောင် အဲ့တော့တမန်တော်၆မှာကျွန်တော်လည်းကြီးမယ်။တမန်တော်အခန်းကြီး1မှာပေတရုတရားဟောတော့လူ၃00တောင်ပြောင်းလဲတယ်ခဏနေတော့နောက်တော့တရားဟောတော့လူ900တောင်ပြောင်းလဲတယ်အဲ့လူတွေကစူဝေးပြီးတော့နေကြတာဆိုတော့လူတောင်းကနန်းရှိတဲ့ဒီအသိန်းတော်ဟုတ်ပြီနော်ဆိုတော့အသိန်းတော်မှာငယ်6မှာဖတ်ကြည့်တဲ့အခါမှာ ခံเน ह ကိုပဲကျွန်တော်ဖတ်မယ်ထိုခါတချိန်နှစ်ပါးသောတမန်တော်တို့သည်တပည့်တော်အပေါင်းတို့ကိုခေါ်ပြီးလင်ငါတို့သည်ဖခင်သခင်ဤနှုတ်ကပ္ပတရားတော်ကိုထား၍စပွဲ၌လုချွေးမှုကိုမဆောင်သင့်ထိုကြောင့် ងារက in ုတို့ဝိညာဉ်တော်နှင့်၎င်းပညာနှင့်၎င်းပြေ송လည်းယဲ့အတ िय ရှိသောလူခုနှစ်ရုပ်တို့ကိုတင်တို့တွင်ရှာကြလို့ဤအမှုကိုဆောင်ရွက်စေခြင်းဟာထိုသူတို့ကိုငါတို့သည်ခံထားကြမြည် အဲ့တော့လူများလာတဲ့အခါအဲဒီကဂျေရုဆလင်အတင်းတော်ကအကုန်လုံးစုပြီးတော့နေကြလာ။ဒါကြောင့်ပေတုယပြောတယ်ငါတို့တွေရတဲ့ခြေရေးပြူရေးသပွဲနယ်လောက်ကျွေးမှုစွာအစားအသောက်ကိစ္စတွေဒါတွေပဲလုပ်နေငါတို့တရားဟောအောင်မဟုတ်တော့ဘူးတဲ့နော်။ဒါတော့နှုတ်ကပတရားဟောခြင်းအမှုကိုထားပြီးတော့သပွဲနယ်လောက်ကျွေးမှုမဆောင်တင်တဲ့။အဲ့ဒါကြောင့်ငါတို့ကိုကုညီမဲ့လူရှာရအောင်တဲ့။ဟုတ်ပြီနော်။ဘယ်မှာရှာမလဲဆိုတော့ဒီယုံကြည်သူတွေထဲမှာပဲရှာမှာ။ဟုတ်ပြီနော်။ဒါပေမဲ့သူပြောတယ် ဝဉ္ညင်တော်နဲ့၎င်းပညာနဲ့၎င်းပြည့်စုံနေအတေရှိတော်လူအဲ့ဒါပထမအ우ဆုံးအသိန်းတော်ရဲ့တင်းတောက်ခုနှစ်ယောက်အဲ့တော့ပေတရုခေကာလာရုံးကအသိန်းတော်မှာတင်းအောင်ဆရာဥဆောင်နေတဲ့ပေတရုကိုကုညီဖို့ထောက်မဖို့ယံရွေးတဲ့အခါဦးစားပေးတဲ့အချက်ကတေတန်ရှင်းသောဝဉ္ညင်တော်နဲ့၎င်းပညာနဲ့၎င်းပြည့်စုံ၍ဟုတ်ပြီနော်ပညာဆိုတာ အာဒီဉာဏ်ပညာကိုပြောတာဖြစ်တယ်အတန်းပညာကိုဆိုလိုချင်တာမျိုးဘူးပြီးတော့အတည်ရရှိတယ်ဟုတ်ပြီနော်အများက respect ပေးတဲ့ပုဂ္ဂိုလ်၊ယုံကြည်လေးစားတဲ့ပုဂ္ဂိုလ်အဲ့လူခုနှစ်ယောက်ကိုရွေးတယ်လို့ပြောတယ်ဟုတ်ပြီနော်အဲ့ဒါဘယ်ထဲရပဲရှာလဲဆိုတော့ဒီယုံကြည်သူတွေတဲကပဲရှာတာဟုတ်ပြီနော်အဲ့ဒီထဲမှာဖိလိပ္ပုရိုပြောခေါ်လို့တတိပန်တို့ပါလာတယ်ဟုတ်ပြီနော်ရွေးလိုက်တာဘာလို့ဖြစ်လဲဆိုတော့သပွေးနယ်လူချင်းမှုဆိုချက်ရည်ပြုတ်ရီအစာအသောကိစ္စဝိစ္စတွေလောက်ဖို့ရန် နေ no? ာ်အိုက်တူပကြီးစာဥဒัยပကံစီနော်ဆွဲအဲ့လာလို့ယွေးလိုက်တာဆိုတော့အဲ့ထဲမှာတတိပံပါလာတယ်တတိပံပါတယ်ဖိလိပုလည်းပါတယ်ဆိုတော့အဲ့တော့ဖိလိပုကဒီဂျေရုဆလင်အသင်းတော်လူတောင်းကနာရှိတဲ့နေရာထဲမှာသူအချစ်ကျဲအာအဲ့ဒီမှာချက်ပြုတ်ရေးကိစ္စလေးလုပ်နေတာလုပ်နေရင်တမန်တော်ရှစ်ကို ያ ုတ်တဲ့အခါမှာဖခင်ပြောတယ်ဟုတ်ပြီနော်တောလန်ခီးကိုသွားတယ်တောလန်ခီးကိုသွားတယ်ပြန်ကြည့်အောင်တမန်တော်ရှစ်ကို ငွေ၂၆မှာနော်တဖံတာဝရဖိယဤတာဝရဖိယဤကောင်းငင်တမန်သည်ကောင်းငင်တမန်သည်ဖိလိပုအာဖိလိပုအာတင်ထ၍ပိစာဤယေရုရှလင်မြို့မှာယေရုရှလင်မြို့မှာဂါဇမြို့သူဂါဇမြို့သူတွားရတောလန်တွင်တွားရတောလန်တွင်တောင်မျက်နာသူတောင်မျက်နာသူတွားလောဟုဆိုသည်အတိုင်းပါလုံးသူဤဖိလိပုသည် ทอยล้วยตว ళి ਈ ทอยล้วยตว ళి เยรูซาเล็มအတင်းတော်မှာအကြီးကျယ်အလုလုံနေတဲ့လှုပ်ဆောင်နေတဲ့ဖိလိပုကိုဖះကဘယ်လိုသွားခိုင်းလဲတောလန်းအောင်သွားခိုင်းလဲဘယ်လိုသွားခိုင်းလဲတောလန်းအောင်သွားဆိုတဲ့ခါမှာအဲ့တောလန်းကဘာမှမရှိဘူးဗျပြောရလို့ရှင်တော့တောလန်းဆိုဘာမှမရှိဘူးသွားရင်းနဲ့သာဖိလိပုမောင်းလာတယ်ဖိလိပု सी လာတဲ့ယထာနဲ့သူတွေ့ရတာဟုတ်ပြီနော် ကျောင်းဒီမှာဒီမှာဂျေရုဆလင်အတင်းတော်မှာသူကအကြီးအကျယ်တောင်း윈ယူလာတာဂျေရုဆလင်အတင်းတော်ရဲ့အတင်းတော်ကြီးဟုတ်ပြီနော်လူတပေါင်းလောက်ရှိတဲ့အတင်းတော်ရဲ့အတင်းတော်ကြီးအများအလုရှုပ်တယ်ဟုတ်တယ်မလားကောင်းကင်တမလာပြောခဏနေဦးဒီမှာအလုများနေခင်ဗျာအလိုက်ကန်းစိုးမသိတာဟုတ်တယ်မလားဘာသွားလုံမှာလဲတော်လိုင်းဟုတ်တယ်မလားဆိုတော့ဒီမှာတောင်း윈နေဟုတ်တယ်မလားအချုပ်ကုညီလို့ပေတိူတရားဟောနေရတာဒါတောင်းဖို့ပြန်ပြောရင်ရတယ်ဆိုတော့ဒါပေမဲ့ဖိလိပ္ပုရဲ့တရားမှာသွားဆွေးတဲ့ခါသွားလားသွားလားသွားလားအဲ့ဒါနာခံခြင်းဗါလဲ နာကန်ချင်းအဲ့တော့ဖိလိပ္ပုကနံပါတ်၈နာကန်ချင်းရှိတော်သူ။အားရှိတယ်လူလဲ။နာကန်ရှိတယ်လူ။အဲ့ဒါကြောင့်သင်အပ်တဲ့နေရာမှာနေ့စဉ်ဘုရားဗာပြောလေးဆိုတာအရေးကြီးတယ်ဒါပဲ။ဘုရားကသွားဆိုမှလို့ရလဲ။သွားရတယ်။ကျွန်တော်တို့ကဘုရားမသွားခိုင်းမင်းတွေသွားကျင်နေတာအမေရိကအော။ အလိုဖြစ်နေအဲ့တော့နော်ကျွန်တော်ပြောဥပါတယ်နော်လူတယောက်ကဟိုမနေ့ကွာတဲ့အတိုင်းယူပြီးတော့ရေနေရတို့ရွှေအောင်လို့ဆိုရဲကျမ်းပိုင်နဲ့သူ့ကိုဖေရရေနေရရွှေခိုင်းနေပေတော့လေစင်ကာပူတို့အဲ့တော့ကျွန်တော်တချမ်းမီးရဲ ဒီကုခမရအဲ့ဒီစမ်းချင်တယ်ဖျားပြောတာချင်းသေးလားဟုတ်တယ်ဆရာ့အဲ့မနေ့ကရင်းနေရသူရွှေအောင်လို့ဆိုတဲ့ခါကျွန်တော်စင်ကာပူပဲမျက်စိတွေမမြင်အောင်လေရွှေချင်စရာကြီးအခုပမာဏလေးလွှင့်တာပါလေအဲ့လေကျွန်တော်တေချာမိတယ်အဲ့ဒီစမ်းချင်ချင်းသေးလားချင်းသေးတယ်ဆရာ့အဲ့ဆိုပြောမယ်လို့နော်ပြောပြမယ်သခင်ယေရှုကပေတရုကိုရင်းနေရသူရွှေအောင်လို့ဆိုတာနေရအစ်စ်ကိုသွားခိုင်းတာမဟုတ်ဘူးလို့ညာတော့ကများတဲ့ นี่อ่ะอ้าวเว้ยเปลี่ยนตัวไขนะเอาไหลตามาเว้ยเสร็จดีเลยเออไอ้เหี้ยจนเนไม่เป็ดตัวดีนี่ทีเว้ยฉันก็จ้างซาล่าไม่มีนะไม่เป็ดตาม้ายเลยอมานท้ายเปล่าไล่เลยไม่ทันไหวทีตัวฉะนั้นดีนี่ตะตะในมาพยายามตัวไขลงตัวราวฆ่าเลยลงไม่เผียวป่าวพยายามตะกะบาลงตัวปูอลูใช่ป่ะหอบีเนาะดังแม้อึนตะตะในมาบดตัวไขลงตัวราผิดอ่ะมะเลย ဖျားသွားခိုင်းလို့သွားတာဖြစ်ရမယ်เนาะဆိုတော့အာတခြားသောအကြောင်းအရာအကြောင်းသွားခြင်းမျိုးမဖြစ်ရဘူးအဲ့တော့ဖိလိပ္ပုကနံပါတ်၈ပါရှိတဲ့လူလေနာခံခြင်းရှိတော်သူအဲ့ဒါနဲ့ဘူဒီဘာမဒီ ਨੇ တော်လန့်ဆိုတော့ဘာရှိမှန်းမှန်းလည်းမသိဘူးတော်လန့်ကိုသွားလိုက်တာဘာမှရှိပုံလည်းမရဘူးဒါပေမဲ့ဖျားသွားဆိုလို့ထားပြီးပါလို့တာလေသွားတာဆိုတော့အဲ့မှာအေသိုဘီအမတ်ယထာစီလာတော်တွေ့ရောတွေ့ရော ကြည့်တော့ច័ន្ទសាផាត់လာတော့គេចារណ៎ចារတော့ទුមីដែរခំអាច័នសាផាត់တာណាស់លាអើលមីដែរកាប៉ានមិនဖြူលဲណាមលេវដែរង៉ាលេဒီនេះခရိញ្ញាននេះលូပဲដែរផាត់តាផាត់နေដែរเนาะបាទរីយេថាមិនវិឌនោះស្រលច្នរពួកកាណៅពីរច័ន្ទសាអមេរានគូចៃតាលីរីវပဲធុណឹបពីរប៉ុเนาะច្នរមកច័ន្ទសាងឹអុកឈីដែរបាទឡា တဲ့テーマတအုပ်လက်သေးမတအုပ်လက်သေးတအုပ်တွေကနေပြီးတော့ကျွန်တော်တို့စိတ်ကြိုက်ပေါထုံနှုတ်ထားတဲ့ဟာတွေကဒီထဲမှာရှိတယ်ကျွန်တော်တို့မကြိုက်တာတွေကိုဒီထဲမှာပဲထားတယ်ကျွန်တော်တို့မကြိုက်တာတွေဒီထဲမှာထားတယ်เนาะဥပမာဆာလန်23ဆိုရင်ကျွန်တော်တို့သိတယ်ဗျဆာလန်23ဆာလန်23တိုးလေးကချစ်စရာလေးဟောါ Tower ဖျားရေ送သိဦးဘော်မှာစိန်လန်းသောစစ်စာရာစင်ကာပူမှာဟောါตาရသော နော်အဲကွန်းနဲ့မှာနော်ဂျာရယ်တီမှာတာယာတော့စံတူစားမှာပေါ့ကွာဆိုတော့အေး30တူးကိုကျွန်တော်တို့သိတယ်နော်ယောမ6ကတူးကိုကျွန်တော်တို့မသိဘူးယောမ6မှာရှင်ပေါ်လို့ ਆ ပြောတယ်ငါတို့ကတဲ့ခုနတော့ကအေးရှား90တူးပဲကုတ်လို့ပြီးပြောတာပါအသေးသက်ချင်းကတဲ့စောင်းသွားတဲ့တူးလိုပဲတပ်ဖို့ယာထားသောတူးကဲ့သို့ဖြစ်တယ်တဲ့30တူးကတော့တခါလေကောင်းကြီးရှန်နေလား ခပ်ပလာရှင်ပြီးတော့ဟလားစီလာမိတ်သိပ်ပေးအာတိချိုက်တာပဲအဲ့ဒါလွတ်ကျက်ထားတာနော်ဆိုတော့အဲ့ဒီယောမ၈ကတူကျွန်တော်တို့မသိဘူးယောမ၈ကတူတိရင်လဲตาလေးจို့သွားလိုက်တာဘာလို့သတ်ဖို့ရာထားတဲ့တူဆိုအာချင်းနေမကောင်းဘူးဆိုတော့အဲ့အဲ့တူကျွန်တော်တို့မသိဘူးကျွန်တော်သိတာဆလန်23တူဆိုတော့အဲ့ကြောင့်ကျွန်တော်တို့တွေကရယူခြင်းနေနဲ့တောင်းဆိုခြင်းတွေမှာအသက်ရှင်နေလာများတယ်နော်လူတွေက ကျွန်တော်မျက်နှာပြောတယ်တောင်းဖို့ပဲသိသိအဲ့ဒါခလေးဆွတောင်းတာမှာလို့ပြောတာမဟုတ်ဘူးတင်းတက်တာတွေမှာအဲ့ဒီတောင်းစုချင်းတက်တက်တွေမှာပဲအသက်ရှင်နေတာသိရင်တင်ရခလေးဘွားမှာပဲရှိသေးတယ်ဘာဆိုတော့ तू ကပေးဆက်ချင်းလို့ပေးကမ်းချင်းလို့စွန့်လွတ်ချင်းလို့အနစ်နာခံချင်းလို့ तू မသိသေးဘူး तू ਆ ရယူခြင်းတောင်းဆိုခြင်းပဲသိသေးတယ်ဆိုတော့ကျွန်တော်အရင်ငါးနှစ်သမိလိုပဲဟုတ်ပြီနော်အဖေးတွေ့ရင်ဘာလို့ဟိုရဲသိလဲတောင်းဖို့ပဲသိ ကျွန်တော်လည်းငွေငွေတော့တချင်လုံးအဖေစီမှာပဲမပါလို့လာတယ်တောင်းလာလားနော်ဆိုတော့ကျွန်တော်အဖွာဆိုလို့ရှိရင်ကျွန်တော်ပြောဘူးတယ်ကျွန်တော်အဖွာတွေကအဖွာဆိုတယ်လက်ကဖြတ်ပြီးသားအဖွာကလက်ကဖြတ်နေတာဆိုတော့ကျွန်တော်ပါကျွန်တော်ပြောတယ်နော်ကိုစောသူငါနေနဲ့တွေ့ရမှကြောက်လာပြီဘာဖြစ်လို့လဲနေရတွေ့လာတယ်တောင်းလာဆိုတော့ဘရားသခင်လည်းလိုဖြစ်နေမိုးလင်းလာနေတောင်းတော့မယ်ကိုတော့လို့လားဆိုတော့လန့်နေဟုတ်လားဆိုတော့အဲ့တော့ကျွန်တော်ရဲ့တက်တာထဲမှာဒီနေ့ ကိုယ်လိုချင်တာလေးတွေကိုပဲထုံထုပ်ပြီးတော့တီချွမ်မဟုတ်ဘူးเนาะច័ន្ទសាဆိုတော့ဒီတៅលុងនេះក៏អាយ៉ាខ្លួនយើងនិស្សិនអត់តាមកសិញជិនပြီးတော့ဒီတៅលុងមកបਾភិបទៅលេတီချွမ်មកភិបលេអើទៅយីមတ်ក៏បាឧបផាត់លាលេហេជាណាគរាជាអំលីង៉ាលាមីង៉ាតាតៅលុងមិនផាត់ភូเนาะហូឡាស្រអើលុលីអញ្ញាយីเนาะតការងអាចយើងច័ន្ទសាទីណានទឹកមកខាត់ឌីណេ แกดินึงเนี่ยจะมาเล่นละโห้ซะแค่นากัดที่จานสุฮ่า샤จ๋าดิดิฮะ샤ๆๆๆๆๆเปลี่ยนชีวิตเหรออ่ะเสียไม่ถั่วอึไอ้ไม่ถั่วเลยป่าวป่ะนะโห้ you know อ่ะจนโห้พี่เลมอนโอวารัสอ่ะซาติเนี่ยเนาะพี่เลมอนโอวารัสเนี่ยฮะเคอารมณ์พี่เลมอนโอวารัสอัญญีหนิกโกฝึดมั้ยซุ샤จ๋าดิ เสียกันนิดนึงตัวเสียเองหมดเลยไม่ป่าเลยหมดเลยพี่เล่มก็ตะคามไปฉิอ่ะนะเออแล้วเออฮิช่านาคาดิจังโอเอเดโยอิมะจิอ่ะพัดลาเลยมิหน้าเลยง้าวชิงปะบาสรึกขาขณะนี้จรเสียเปลี่ยนใหม่เลยเหมือนเปียวล่ะเปียวล่ะเปียวดีนี่อะไรโผล่ขึ้นในหลูนี่อ้ายยังเนาะเสียยิยุ้มมาเลยจุ้มเอาชิ้นขามีเหรอลิ မှားလေအဲ့ဒါလုံးဝမနာမလေးဆရာကြီးပြောချင်တာလေလေးအယံပဲတိလားပြောချင်တာလေအယံပဲအတင်အတင်ပြောချင်တာလေအယံပဲတိလားကျွန်တော်တို့ကလေလေးဆိုတော့အဲ့လိုနဲ့ပြန်လာတဲ့လူတွေအများကြီးပဲဆိုတော့ဖီလီပုသားအဲ့လိုပြန်လာလို့ရှိရင်တော့အေသီယိုပီးပြည်ကိုတာနာမရောက်ဘူးကဆိုတော့ဖီလီပုကမဟုတ်တက်ပြီးတော့တရားရှင်းပြပြီးတော့မှအဲ့ဒီချမ်းသာချက်ကိုအစွဲပြူပြီးတော့ဗာလောက်ခဲ့တာလေအေဝင်ဂီလီတရား ဟုတ်ကဲ့လားဒီနေ့ ਆ မှာဘာ ਉਹ လဲတွေ့ရလဲဆိုတော့တူးချင်းဧဝံဂေလိလုံတာလဲတွေ့ရတယ်ပာစနယ်ဧဝံဂေလိဇမ်တွေ့ရတယ်ဆိုတော့ယောဟန်အခန်းကြီး၄မှာလဲသခင်ယေရှုကရှမာရိအမျိုးသမီးကိုတူးချင်းဧဝံဂေလိလို့တဲ့အကြောင်းအရာကျွန်တော်တွေ့ရတယ်နော်ဆိုတော့ဒီအမျိုးသမီးကရီလာခတ်တယ်ခရစ်တော်ပြောတယ်ငါပေးသောရေကိုတောက်ရင်ဟဟဟဆိုတော့အရင်ဆုံးရေတောင်းတောက်လိုက်တယ်ဒီတော့တော့ဒီမိမရှင်းရဂျူးမလားဟဟဟကျွန်တော်ဆီရရေတောက်တလားဗာညာနေ ဆိုတော့တပိုးကတော့ဒီမိမရေခတ်နေတာဖြစ်တဲ့လောလောဆယ်ပါ ਉਹ စိတ်ဝင်စားလဲရေကိုစိတ်ဝင်စားတယ်။အဲ့ဒီရေကိုအချောင်းပြပြီးတော့မှခရစ်တော်က तू အသက်ရေဖြစ်တယ်ဆိုရအကြောင်းပြောတာ။ဆိုတော့လူတွေမှသူတို့စိတ်ဝင်စားတဲ့အကြောင်းအရာလေးကိုရှိတာပေါ့။ဒါပေမဲ့အဲ့ဒီဟာကိုအမိပြပြီးတော့မှကျွန်တော်တို့ကဘာကိုပြောခဲ့ရမှာလဲ။အေဝံဂေလိတရားကိုပြောခဲ့ရမှာ။ဥမာတချို့လူတွေကကျွန်တော်တို့ဆီမှာရောက်လာတယ်ဟုတ်လား။ဆိုတော့သူတို့ချမ်းမာရေးကြောင့်စုတောင်းခန့်ခြင်းလို့ တချို့ကအလို့ကိစ္စအတွက်စုတောင်းခံခြင်းလို့ဟုတ်ပြီနော်။အာတချို့ကလည်းသူတို့ရဲ့အိမ်တောင်ရေးပြသနာတွေကြောင့်စုတောင်းပေးပါအဆရှိသူပြင်ပေါရောက်လာကြတယ်။ဒီအကြောင်းအရာတွေကိုအမိပြုတ်ပြီတော့မှာကျွန်တော်တို့ကဘာကိုပြောကြရမှာလဲ။ခရစ်တော်ရဲ့အေဝံဂေလိတရားကိုဘာလောက်ခဲ့ရမှာလဲပြောကြရမှာ။ဆိုတော့ဒါဒီနေရာမှာချိန်တဲ့ခါမှာအေသယောဘီအမတ်ကိုဖိလိပ္ပုဟာဒါပာစနယ်အေဗန်ဂျယ်လစ်ဇင်ပေါတဦးချင်းအေဝံဂေလိလုံငါလုံနေတာ။ဆိုတော့သူရိုးရိုးလေးပဲဘာအကြောင်းမဲ့ဟောတာလဲ။ယေရှုဤအကြောင်းဒီဟူသော eu engeli dia ba chang hole na be khana khana chu naw la mi de lu de shi de ah chu naw lo lo baudha ba tha pyaung le tha de so ya ti lo sia baudha ba tha ne khriyan ne belo hnaing shin pi lo pyoe yin kaung mleh belo ma hnaing shin ma pyoe ne yeshu yi a chang di u do ei wingeli dia wo be pho tin shin a pya kaung lo ait lu wa pyaung le yin a da pyaung le da ma hpu na yaung la ဟုတ်ပါဆရာတော်သူလင်းအပြောကောင်းလို့ပြောင်းလဲသွားတယ်အဲ့ဒါအမှားကြီးလူတယောက်ပြောင်းလဲဆိုတာဖျားလို့တာကျွန်တော်တို့ရဲ့အပြောကောင်းခြင်းနဲ့မဆိုင်ကျွန်တော်တို့ရဲ့ ourzone နဲ့မဆိုင်ဘူးဟုတ်ပြီနော်ဒါကြောင့်အေဝင်ဂေလိတရားမှာတကူးရှိတယ်အဲ့ဒီတရားရဲ့တကူးတော်ကြောင့်သူပြောင်းလဲမယ်ဆိုတာသင်ယူရိုးလေးညုံပြီးတော့အဲ့ဒီအေဝင်လိတရားကိုပဲယူရိုးလေးဟောလူတွေကသူ့ရဲ့အဆွမ်းဆာနေလေရှေ့ကဘလို့နှိုင်းရှင်ပြီးတော့ပြောလိုက်ရင် era လူညံနဲ့လူရဲ့လှုပ်ဆောင်ချက်ဖြစ်တယ်ဧသယောဘိအမတ်ကိုဖိလိပ္ပုကရိုးရိုးလေးပဲယေရှုဤအကြောင်းတည်းဟူသောဗတရားပဲဟောလဲအေဝင်လီတရားပဲဟောတာဟုတ်ပြီနော်ကြောင်းလဲသွားလားကြောင်းလဲသွားတယ်ဒါကြောင့်တင်းအသက်တာထဲမှာတင်းယုံကြည်ရမှာကအေဝင်ကီလီတရားမှာတကူးရှိတယ်အဲ့ဒီအေဝင်လီတရားကို तू ကြားရင် तू ဘာဖြစ်မလဲကြောင်းလဲမယ်ဒါပဲအဲ့ဒီတရားရဲ့တကူးတော်ကသူ့အသက်တာထဲမှာအလုလို့မယ်တင်းကအဲ့ဒီတရားကိုသူ့ကိုမလုပ်ဖို့ပဲလျှောက်လိုက်ဖို့ပဲ ဆိ <laughs> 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 ုတော့3မိနစ်ပဲအချိန်ရရင်3မိနစ်ပြောလို့ရတယ်3ချောင်းပဲရှိတာ3စက္ကန့်နေတောင်ပြောလို့ရတယ်3စက္ကန့်တွင်မှာပြောလို့ရတယ်3မိနစ်တွင်ပြောလို့ရတယ်3နာမိနစ်30အတွင်းမှာလည်းပြောလို့ရလို့ချဲ့ပြီးပြောရင်3နာရည်းလည်းပြောလို့ရတယ်3ရည်းလည်းပြောလို့ရတယ်ဒါတော့ကိုအချိန်ရတဲ့ပုံမူတီးတယ်ဟုတ်တယ်မလားဆိုတော့ဗစကားတူတူစီးရင်းတယ်မိနစ်30အချိန်ရတဲ့ဟာဒီကြိုးရှည်ပြီးတော့2နာရီလောက်ပြောလေမစိစမ်းနေဘူးကိုကအစာပြောလို့ရှိသေးတယ်ဟိုကဆင်းသွားဟုတ်လားဆိုတော့ကိုတွေးရတဲ့လူပုံအချိန်နေချစ်ပြီးတော့ဗောအရောကောင်းပြီ အဲ့တော့ဖိလိပ္ပုကနံပါတ်3တစ်ချက်အဲဝံဂေလိတရားဟောတော်သူဖြစ်တယ်။နံပါတ်1ကဘာလဲ?나간တော်သူနံပါတ်1ကနှုတ်ကပတ်တော်တိချွန်းတော်သူလေ။သူကျမ်းစာရှင်းပြနိုင်တဲ့နှုတ်ကတော်တိချွန်းတော်သူ။ပြီးတော့နံပါတ်3ကဘာလဲ?အဲဝံဂေလိတရားဟောတော်သူ။ EU အင်္ဂလိပ်တရားဟောရဆိုရလဲရိုးရိုးလေးပါပဲ။ကိုယ်အသက်တာထဲမှာခံစားထားတဲ့အရာကိုသူများကိုပြန်ပြီးတော့မလုပ်တာလဲပြောတာ။ဟုတ်ပြီလား။ကိုယ်ခံစားထားတဲ့အရာကိုဘာလို့တာလဲပြန်ပြောတာ။ဟော။ဆိုတော့ကျွန်တော်တို့ဒီစင်ကာပူကိုရောက်လာတဲ့အခါမှာကျွန်တော်တို့တိုင်းပြည်နဲ့အခြေအနေချင်းမကွာတော့ဘူးလား။ကွာတော့လား။ကွာတော့ရဲ။ သူကျတော့ဒီမှာတိတ်သဘောချလာတော့အင်သာပါနေရာတိုင်းမှာသန့်သန့်ရှင်းရှင်းနဲ့เนาะ public toilet ရှိတယ်ဟောဗျာကျွန်တော်ပြန်ရောက်တဲ့ခါတိုင်းလေစင်ကူမအင်သာတက်ရတဲ့အဆင်ပြေတာကွာအွှေ့ရှာရင်ပြီးရောလားเนาะပြန်ပြောလားပြောရဲဆရာတော်သူလင်းကစင်ကူမအင်သာတက်ပြီးပြန်ပြောနည်းသင်တန်းတွေမှာတက်လာတက်လားမတက်ဘူးဒီရလူတွေရောမှားလိုက်လားဟမ်ဆရာပေါကအလှငွေပေးနေတဲ့ဆရာတော်သူလင်းခင်ဗျာရန်ကုန်ကျရင်ခင်ဗျာဒီရအင်သာကောင်းကောင်းပြန်ပြောရမယ်ပြောမှားလိုက်လား มาไลว่ดังแม้ကျွန်တော်တို့ရန်ကုန်ပြောင်းရောက်တဲ့ကဒီစင်ကူရဲ့အတွေ့အကြုံပြန်ပြောဘူးလားဟုတ်တယ်ဟုတ်ပြီနော်လူဆိုတာကိုခံစားရဲ့အရာကိုပြန်ပြောတာလားဒါပေမဲ့ခရစ်တော်ကြောင့်တော့မပြောဘူးဆိုတော့တချို့ကမပြောဘူးဆိုတာမခံစားရလို့လीဆိုတော့ကျွန်တော်တို့ဘေးလမ်းမှာအမျိုးသမီးတရားရှိတယ်သူယောက်ျားအရင်တော့ဒီစင်ကူမှာအလုလာလုပြီးတော့มาပြောင်းလဲတာဗျဘုရားဝါဒနဲ့ပြောင်းလဲတာအခုတော့ရန်ကုန်ပြောင်းရောက်နေတယ် โซราตรุอเมธมียาโรคริยันบ่เนาะติ่อจะพุทธะบาลาเนี่ยเอาอยู่ท้าจ่าล่ะโซราติ่อจะเปียงเลยเปียงเล้แต่คาตูอ่ะจโนล่ะเปิเซียยี้จม้าယောက်จาลีอ่ะกูสิงคูมาเรเปียงเล้ตวเรเครียนพี่บิอ๋อหุล่ะโหลวันตาเสียบอโหลဟုတ်เด้ดีทีคาสายี้โรมาเรสาเดมาลีจม้าโหยยันตุ้ยไลตาอ่ะหาบาพี่โหลเล่โหลซอเล่ เนี่ยอะดิเฟียอะตะตะလုံးกูเวล่ะพี่ไอ้เบียก้าวเนี่ยจาวง่าอุตะตะလုံးไม่ป ió อูเด้เนาะง่าเบียปานอู้โทซุเลยนินโทราเวเด้ตอๆไม่ต้องจักได้ไม่มีมาဆိုいうတော့เด้อมีนันเนี่ยอิญโนก็สิงคโปร์ก็นี่สายี้โลชี้เองเนี่ยตริยาเนี่ยจาวล้วนเนี่ยจาวนี่ยี้ดาเด้อกุเปียงเล่တော့มายัน widetilde เดสายี้เด้โหดเด้จม่าเลยตะคามากอูไม่ป ió หมี่อูเด้เบียวป ió มะเลยเดี๋ยวเดี๋ยวပြောอ่ะอมาโลคริสเตียนเนี่ยมาเป็น2ซาရှိတယ်လို့ ခရစ်တော်အကြောင်းမပြောရင်အိတ်မပြောရဲလူတစားရှိတယ်။တချို့ကခရစ်တော်အကြောင်းမပြောရမှာအိတ်ပြောရဲလူရှိတယ်။အမအိုက်ထဲပါလား။ဆိုတော့ရူးရူးလေးပါ။လူတွေကမပြောဘူးဆိုတာဘာမဟုတ်ဘူး။ဘာမဖြစ်သေးလို့လဲ။မခံစားရတည်လို့။ဒါပေမဲ့သူကကာဗာလုတ်လိုက်တာပါလဲဆိုတော့အာဆရာကျွန်တော်တို့ကဧဝံဂေလိဟော်နီတင်တန်းမတက်ဖူးတာ။တင်တန်းတက်ဆရာမလို့။ဟောမှာစင်ဂူမအင်နာတက်ပြီရန်ကုန်မှာအိတ်အကြောင်းပြန်ပြောတာတင်တန်းတက်လာတက်ဖူး။ရုပ်ရှင်ကြည့်ပြီးပြန်ပြောတတ်ဟုတ်လား။ ပြောတော့လားပြောရုပ်ရှင်ကြည့်ပြီးပြန်ပြောนิดတင်မ်းတယ်လားတယ်လားမတယ်ဘူးအဲ့ဒါတော့ပြောတတ်တယ်ဟုတ်တယ်မလားဆိုတော့အဲ့ဒီတိုင်းပဲခရစ်တော်ကသင့်ကိုအပေငေးရကြည်တယ်ဆိုတဲ့အရာကိုသင်ခံစားသွားလို့ရှိရင်သင်သက်တာတည်းမှာသင်ခံစားရတဲ့အရာကိုမလုပ်တာလေပြန်ပြောတာဒါပဲဟောဆိုအဲ့ဒီအရာကိုမခံစားရမချင်းဘာမလုပ်တတ်ဘူးလေမပြောတတ်ဘူးကောင်းပြီကြည်အောင်အဲ့တော့ဖိလိပ္ပုဟာနံပါတ်3တစ်ချက်မလုပ်တဲ့လူလေ အေဗန်လီတရားဟောတော်သူနံပါတ်၄ရောသူကအစင်သင်းရှိတော်သူဖြစ်တယ်။ဘာလ ia ပါလဲ?စင်စင်ရှိတယ်။သူကခရစ်တော်အတွေ့အမြဲတမ်းဖြစ်နေတဲ့လူလေ။အစင်သင်းရှိနေတဲ့လူ။ လူတ <laughs> <laughs> mm ွေကဒီကနေ့ reviver ဖြစ်တယ်노ချားတယ်ဆိုတဲ့အရာကိုကိုယ်ယူဆန်းတဲ့ကိုအမျိုးမျိုးအတိတ်ပဲဖွင့်တယ်အမျိုးမျိုးဖွင့်တယ်တချို့ကလည်းအာကျမတို့ church ကတော့노ချားတယ်ဆရာကြီးကျမတို့တော့လက်မြောက်ပြီး hallelujah လို့အော်မှာအဲဒီလိုမျိုးဒါ노ချားတယ်လို့ခံယူရ ຊ່ວເລຈັມ້າລູກໍນູຈາໄດ້ສຽງຈັມ້າລູກໍမກ້າໃຫ້ມະຫນີໄຫນຫືທົ່ນແນ່ຝ່ເດຊ່ວມໂຫມຈົນເບີດວ່າກ້າຄ່ອງຊີມ້ານຈິນມາຍືນເດລູບິເບີດວ່າຫມໍບູດັ່ງເມກ້າຄ່ອງຊີມ້ານດັດລູນູຈາຫນີໄດ້ລູເລພະຍາມາຕັດຫມັດບູຫນໍຊ່ວລແລມ້ຍောက်ດາຫືເລມາປ້າໄດ້ລູຫມໍບິຈົນລູກໍແນ່ເລຊີມ້ານຈິນມາແລມ້ຍောက်ດາເບກ້າຈິນແລກາດາດີຫມໍມາໄດ້ລູເບີດວ່າຫມໍ เสียอาจโชชการนูชาတရားဟောတချိန်လုံးฮาเลลูยาเนี่ยတရားတော့မဟုတ်ออกกาฮาเลลูยาလုံးလေยัดတာတချို့อ่ะစကားသုံးခွင့်ပြောရင်ฮาเลลูยาနှခုံးလောက်ပါတယ်เนาะအဲ့ဒါလေလိုရေးရမရောက်တော့ဟောဟာเลลูยาကျွန်တော်လည်းပြောပါတယ်မပြောဘူးမဟုတ်ပါဘူးဒါပေမဲ့ฮาเลลูยาပြောလို့နูชาနေတာလဲမဟုတ်ဘူးအဲ့တော့ဒီ revival ဆိုတဲ့စကားလုံးကိုအ내ဖြန့်ကြည့်တဲ့အခါမှာ active ဒီအဓိပ္ပာယ်ပြန်ထွက်လာတယ်เนาะ ဆိုတေ in, the bush, then, ာ so, ့ဘ so, ောကားတော့တင်ဟာအချိနာယီမယွေးခရစ်တော်တွေ့အစင်သင်းရှိနေမှာတင်ရပါဖြစ်နေတာလေ노ချာနေတာတပတ်တခါဖရာဇောင်းကလက်လာမြောက်နေတာ노ချာနေတာမဟုတ်ဘူးအပတ်တိုင်းမှမှဖရာဇောင်းတက်နေတာလေအဲ့ဒါ노ချာနေတာမဟုတ်ဘူးဘဇက်ကဟာလေလူးယာပြောတတ်လို့လေအဲ့ဒါ노ချာတာမဟုတ်ဘူးတင်းရဲ့စိတ်နှလုံးကခရစ်တော်တွေ့ဆိုရင်အမြဲတမ်းအစင်သင်းဆိုတဲ့စိတ်နှလုံးရှိမှအဲ့ဒါတင်ရပါဖြစ်နေတာလေ노ချာနေတာ ကျွန်တော်အိမ်သားမှာကျွန်တော်အမြဲတမ်းစီးတဲ့တက္ကစီဆရာရှိတယ်ကျွန်တော <laughs> ် ਨੇ ခင်နေပြီသူကသူ ਨੇ ကျွန်တော်နေရဈေးမရှိဘူးအဲ့လိုမျိုးအမြဲတမ်းစီးနေရလေဆရာစိုက်တက်လောက်ပေးဆိုတော့ကျွန်တော်တခြားသားတော့သတင်းလဲစောင့်ဆိုလဲသူစောင့်ပေးတယ်အဲ့လိုမျိုးဆရာအာမနာနဲ့အချိန်မြွေးခေါ်နော်ညတနါကြီးခေါ်ခေါ်နှစ်နာရီခေါ်ကော်ဖီမထုံးဘောလေဆိုတော့တနါကြီးခေါ်နှစ်နာရီခေါ်ခေါ်ရတယ်ဒါပေမဲ့အလကားတော့မဟုတ်ဘူးလေပိုက်ဆံပေးရဆောအချိန်မြွေးခေါ်ဆိုတော့သူအမြဲတမ်းဆင်းသင့်ပဲဒါပေမဲ့လိုက်မောင်းပေးပိုက်ဆံရတယ်လေ လာရမှာမဟုတ်တာအဲ့တော့သူကအမြဲတမ်းဘာအတွက်အစဉ်သိဖြစ်နေတာလဲ ready for money လေဆိုတော့ကျွန်တော်ငယ်ငယ်ကတချင်းရှိရယ် ready for love အခုတော့ ready for jesus ဖြစ်သွားတယ်ဆိုတော့ဖိလိပ္ပုကခရစ်တော်အတွက်ဘာဖြစ်နေလဲလူလေအစဉ်သိရှိတယ်လူနော်ဆိုတော့ဒီဘောကတော့ခရစ်တော်နဲ့ဆိုရင်အခြေမျိုးပဲနော်အခြေမျိုးပဲဆိုတော့အဲ့လိုအစဉ်သိရှိနေတဲ့စိတ်နှလုံးရှိနေတဲ့လူမှဘုရားရှိမှအဲ့ဒါဖြစ်နေတာလေနိုးချာနေတာ ဟုတ်ပြီလားဆိုတော့တပတ်တခါလာပြီးတော့노ချားနေတာမျိုးဖရဲလိုချင်တာမဟုတ်ဘူးအချိန်တိုင်းတစ်ခုမှတချို့ကခရစ်စမတ်နေ့ညညိုချားတယ်နော်ခရစ်စမတ်နာဆိုလို့ရှိရင်အလှုပ်လှရှားဟိုဝါတွေလှုပ်ဒီဟာတွေလှုပ်တခါတည်းအဲ तू ကဒါမျိုးဝါဒနာပါတဲ့အဖွဲနော်လှုပ်လှုပ်ရှားရှားဟလာဘာဘာညာစည်းရုံးပွဲလိုပေါ့ဒါကြိုက်တဲ့အဖွဲပြင်းပြောက်သွားနော်ဒါမျိုးဟလာတချို့ကတဂျန်ကင်ဆိုရင်ပေါ်လာတယ်အာတဂျန်ကင်ကအကြီးကြီးပါညာအပြင်းပြန်ပြောက်သွားတယ် ဘုရာ Hands းကအချ Merkel ိန်တိ <Philadelphia> Although, so <University> ုင <société> ်းတ <expands> <trendy> ိုင် e းမှာအမြဲတမ်းသူ့အတွက်အစဉ်သင်းရှိနေတဲ့ယုံကြည်သူတွေဘုရားကအလိုရှိတာ။အဲ့တော့ဖိလိပ္ပုကအချက်လေးချက်ရတယ်။၁နာခံသောသူ၂၃လေးအာဒီနေ့ညလေ့လာတဲ့လူနှစ်ယောက်ကတစ်ယောက်ကတော့ဒါကဲဒီချင်းမရသေးတဲ့အီသီယိုးပီးအမတ်တစ်ယောက်ကတော့ကဲဒီချင်းရပြီးတဲ့ဖိလိပ္ပု एथिलिबूआ ஹோ လိုက်လို့เอธิโอပီးမှာပြောင်းလဲသွားတာเนาะဒီကြောင့်အဲတော့ဒီဖီလီပုရဲ့အသက်တာလေးကလိုပဲကျွန်တော်တို့လည်းတာကန်တော်သူဖြစ်ရမယ်နေ့နှုတ်ကပတ်တော်ဖြချန်တော်သူဖြစ်ရမယ်သို့ဧဝံဂေလိတရားဟောတော်သူဖြစ်ရမယ်လေအမြဲတမ်းခရစ်တော်နဲ့အစဉ်နဲ့ရှိတော်သူဖြစ်ရမယ်เนาะနှုတ်ကပတ်တော်ဖြင့်ရောက်စီတိုင်းဖရားကောင်းကြီးပေးပါစေ